အားလုံးပဲမင်္ဂလာပါခင်ဗျာခိုက်ချန်တဲ့မြန်မာကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့တင်ဆက်သူကျော်သူလိုင်းပါဒီနေ့မှကျွန်တော်တင်ဆက်သွားမယ့်ဇာတ်လမ်းကတော့စာရေးဆရာကြီးရွှေဦးတောင်းရေးသားခဲ့သည့်စောနှောင်းကြီးဦးစင်ရှာနှင့်ဝတ်စာကိုကြည့်၍လူသက်မှုအားဖော်ထုတ်ခြင်းဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်ခင်ဗျာအားလုံးပဲကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ပေးခဲ့ကြပါဦးခင်ဗျာကျေးဇူးများတင်ရှိပါတယ်စောနှောင်းကြီးဦးစင်ရှာနှင့်ဝတ်စာကိုကြည့်၍လူသက်မှုအားဖော်ထုတ်ခြင်းကျွန်ုပ်နှင့်ဦးစင်ရှာတို့သည်တနင်္သောမနက်ခင်းအချိန်၌ဝတ်စာမျိုးအကြောင်းကိုစကားဆက်မိ၍ပြောဆိုနေကြရာဦးစင်ရှာမှဒုက္ခနံကျေကနံကြောက်စာအစရှိသောရှေးပညာရှိတို့ရေးသားထားခဲ့သည့်စာမျိုးတို့အကြောင်းကိုအသေးချာသိရှိသည့်ဖြင့်နိုင်ငံသားများသုံးစွဲသည့်ရှိသည့်ဝတ်စာများကိုပင်ကျွမ်းကျင်နားလည်ကြောင်းကိုကျွန်ုပ်သိရှိရ၍များစွာပင်အံ့ဩမိလေသည်ကျွန်ုပ်အားဦးစင်ရှာကပြောပြသည်မှာကိုသိမ့်မောင်ခမည်းမှတ်မိရလားဗျတနေ့ကကျွန်တော်တို့အင်္ဂလိပ်ဆိုင်တွေကိုဝင်သွားပြီးဖဏတရံဝယ်တဲ့အချိန်မှာဖဏဖို့18ချက်10ပေးထားတာတွေ့ရမှာမဟုတ်လားဗျာအဲအဲ့ဒီပုံမှန်ရထားတဲ့အခေယာတွေကိုတွေ့တဲ့အချိန်မှာကျွန်တော်ကဖဏရောင်းတဲ့အင်္ဂလိပ်ကလေးကိုသွားပြောတယ်မဟုတ်လားဘယ်လိုလဲကောင်းလေး9ချက်10ပေးတဲ့နာကို9ချက်အမျက်ယူတော့မများလုံးလားလို့ကျွန်တော်ကသူ့ကိုပြောတယ်ဗျာအဲ့ဒီမှာခင်ဗျားတို့သူ့ကိုအံ့ဩနေတယ်မဟုတ်လားဟိုတုန်းကကျွန်တော်ကခင်ဗျားကိုမပြောခဲ့မိဘူးဗျာအခုမှပြောရတော့မှာပဲသူတို့ဆိုင်တွေမှာအပိုးထားတဲ့နံပါတ်စကူတွေမှာရောင်းတဲ့ဖို့ကိုရိုးရိုးကန်းကန်းနဲ့ရေးတယ်ဗျာတံပိုးကိုတော့ဟုတ်တယ်ကနေနဲ့ရေးထားတယ်။စာနဲ့ဆိုင်မှာဆိုရင်တစ်မျိုးတစ်မျိုးစီပါဗျာ။အဲ့ဒီဆိုင်ကဘယ်လိုရေးတာတော့သူတို့ထားတဲ့စလုံးတွေကတော့ဗျာ HAS JIM GONE အဲ့ဒီတော့ H က1 A က2ဗျာ။ရေးလျှောက်ပြီး3 4 6 10အထိရအောင်ပါဗျာ။အဲ့ဒီတော့အမြင့်ဆုံး O ဆိုတာတခြားမဟုတ်ဗျာ။9ချက်10ပဲပေါ့။အဲ့လိုဆိုတော့လည်းအလွယ်လေးပါလား။စာနဲ့ဆိုင်မှာတစ်မျိုးတစ်မျိုးရှိလို့ရှိရဲ့ဗျာ။တခါတလေကြာရင်တလာချင်းနဲ့ပြောင်းလို့ရှိတယ်။ရန်ကုန်မှာရှိတဲ့တိုက်ဆိုင်တွေကိုတော့ကျွန်တော်အတော်တမ်းပဲသိပါတယ်။ခင်ဗျားသိရင်လည်းလွယ်လေးကြည့်ပါမယ်။တို့တို့ပြောစုံနေသပွဲအန်ဆွဲတဲ့မှာစကူတစ်ခုကိုယူပြီးနောက်ကျွန်တော်ထံသို့ပြစ်ပေးပြီ။ကိုသိမ့်မောင်ကြီးတအားဘလို့ထင်သလဲဗျ။ကျွန်တော်က၎င်းစကူကိုကန်ရွေးကြည့်ရှုရအောက်ပါတိုင်းတွင်မြင်ရလေသည်။ကျွန်တော်ဒီခက်တာများကြည့်ရှုပြီ။ဥစ္စာရှာရည်ဒီဟာကကလေးတွေရှောက်ရထားတာမဟုတ်ဘူးလားဗျ။ကိုသိမ့်မောင်အဲ့လိုပဲထင်တယ်ဗျ။အဲ့လိုမဟုတ်ရင်ဘယ်လိုလဲဗျအဲ့ဒါပဲဗျဖြာဖို့မျိုးကမိမချင်းတစ်ထည်ဥပိုးထင်ကလည်းသိချင်နေတာဒီစားကိုသူကအရင်တင်ကူပြီးစားလိုက်ကတစိမ်ပို့လိုက်တယ်ဒီနေ့သူလာခဲ့မယ်ပြောတယ်ဟောအခုကြားနေရတဲ့ခြေတယ်ကသူ့ခြေတယ်ပဲတင်ပါတယ်တို့တို့ပြောစုံနေကြတွင်အခန်းဆုံးလူတယောက်ဝန်လာ၍ကျုံးတို့အားနှုတ်ခွန်းဆက်သလေသည်အယုတ်ကလေးများပါသည့်စားကိုတွေ့ရှိရသည့်ခန္ဓာ၏ဆရာကြီးဘယ်နဲ့သဘောရသလဲဗျကျွန်တော်ကအကြောင်းစုံသိချင်တဲ့အတွက်အရင်တင်ကူပြီးပို့တာပါကျတော့ဒီစားကိုနားလေတယ်မဟုတ်လားဗျဘာများလဲဗျပြောစမ်းပါဦးတူကကျွန်တော်ကဝင်ပြီအာမိတ်ဆွေရလေဗျဒါတွေကိုအရင်များလုပ်လို့ကျွန်တော်သာဆိုရင်ဂယူကိုစိုက်မှာမဟုတ်ဘူးကျွန်တော်လည်းဂယူမစိုက်ပါဘူးဗျကျွန်တော်မိမကတော့အလွန်ထင်တာပဲဗျကျွန်တော်ကတော့ဘာမှမပြောဘူးနှုတ်ရမဲ့ဒီဟာတွေ့ရတဲ့ကမအိတ်နိုင်မစားနဲ့အထက်လက်နဲ့ဖြစ်နေပါတယ်အဲ့ဒါကြောင့်ဒီဟာပါလဲဆိုကျွန်တော်ကိုပြောစမ်းပါဗျတို့တို့ပြောဆိုရင်တောင်ကြီးမြောက်ကြီးနဲ့မချမ်းမသာသောမျက်နှာထားနဲ့ကြည့်ရှုလျက်ရှိသည်တို့ကလေးဦးစင်ရှာတော်တော်ဖြစ်ရင်အလွန်စမ်းတဲ့အမှုပဲဗျကျွန်တော်ကတော့ခင်ဗျားစီကစာကိုဖတ်ရလို့အကျိုးအကြောင်းအနည်းချင်းသိရပါပြီဟောဥပိုးရှင်ဒီကကျွန်တော်မိတ်ဆွေကိုသိမ့်မောင်ကိုလည်းပြပလိုက်စမ်းမောင်ကျွန်တော်လည်းဘယ်ကစလို့စပြောမယ်မသိဘူးဗျပြောင်းပြောတတ်အောင်ဖြစ်နေပါတယ်မနေ့ကဘေးကန်ကြုံကြီးလန်ချန်စဖို့တိုင်းကန်လက်ရအောင်ရန်ကုန်ကိုလာတဲ့အချိန်မှာကျွန်တော်ကလည်းရန်ကုန်လာပြီးတော့မိတ်ဆွေတို့ရဲ့အိမ်မှာတဲခိုပါတယ်ဖြောင်းမှာဆိုကျွန်တော်ကဆွေမျိုးတွေများတယ်ဆိုတော့အဲ့ဒီမှာကျွန်တော်ကနာမည်ကြီးပါပဲအဲ့လိုတဲခွင့်ရတော့ကျွန်တော်တဲနေတဲ့အိမ်နဲ့မြို့ချင်းဆိုင်အိမ်မှာမင်းပြူတယောက်နဲ့သူ့မိခင်ပါနှစ်ယောက်လာတဲနေကြပါတယ်သူတို့ကအထက်ကလာတယ်လို့ဆိုပါတယ်အဲသူတို့နဲ့တည်ကြွပြီးတော့ဖျားအတူတော့ဟုတ်သားတူတော့နေပြအစကားအဆုံးပဲပြောပြစီတော့မစောဘူးနဲ့ကျွန်တော်နဲ့ကမိတ္တာရှိကြပြီကျွန်တော်မှဖျားပုံကိုရုပ်ရည်မှာပြန်နိုင်သေးပဲနဲ့ရန်ကုန်မှာနေပြီးတော့နောက်မကြာခင်မှာပဲမစောဘူးနဲ့အကြောင်းပါခဲ့ကြပါလိမ့်ရောဖျားပုံကိုပြန်ရောက်တော့တရားလုံးကအံ့ဩနေကြတယ်ဗျနိုးမိမဲ့ကျွန်တော်တို့ကအချစ်အခင်ပေါင်းသိနေကြပါတယ်။သူကတော့ပြောခဲ့ဘူးပါရဲ့ဗျာ။ရှင်ကျမအကြောင်းကိုမသိလို့တဲ့။ကျမကိုမကျင်တာနဲ့တနေကြလို့ရှင်ပြောတာပြောပါတဲ့။ကျမမနေပါဘူးတဲ့။နိုးမိမဲ့ကျွန်တော်ကတော့ဗျာအဲ့ဒါကိုရည်စရာလို့သဘောထားပြီးတော့ရည်ဆောင်ရည်လမ်းမိပါသေးတယ်။ဟိုတနေ့ကတော့စားလဆောင်ရောက်လာတယ်ဗျာ။စားရည်စိတ်ကောင်းမှရွှေပူစွဲစလုံးကြီးကျွန်တော်အသေးချာမင်းနဲ့ရပါတယ်။အိဆောက်ကိုသူ့ဖက်ပြီးတော့မျက်နှာလေးကပြက်လို့ဗျာ။နောက်ကျွန်တော်ကဘာမှမပြောနဲ့စားကိုအစိမ့်စိမ့်အမှောင်မှဆုပ်ပြီးတွတ်ပစ်လိုက်ပါတယ်။ကျွန်တော်ကလည်းသူ့ကိုဘာမှမေးပါဘူးသူကလည်းမပြောပါဘူးတို့ပေမဲ့အဲ့ဒီစာကိုရပါသေးတယ်ကသူဖြစ်စိတ်မချမ်းသာနေဘူးဆိုတော့ကျွန်တော်သိရပါတယ်
အဲဒီစာရပြီးတော့သုံးလရက်လောက်ကြာတဲ့အချိန်မှာတော့ခုနကရုပ်ကလေးလူစားကိုမိဘတို့ကောင်မှအိထားတာကိုတွေ့ရပါတယ်ကျွန်တော်ကမြင်ကြမဲ့ကလေးတွေအိထားတာထင်လို့ခေါ်ပြီးမေးကြည့်တော့သူတို့မရေဘူးလို့ဆိုပါတယ်ဒါတွေကိုအဖြတ်ခံတဲ့ပြီးမစိုးမေကိုနောက်မှပြောပြပါတယ်သူကတော့ဘာလို့ဖျက်ရတာလဲဆိုပြီးစိတ်နေပါတယ်စိုးလို့ဗျနောက်တစ်ခါတွေ့ရင်သူ့ကိုပြပါလို့ပြောပါတယ်အဲနောက်ခုနှစ်ရက်လောက်ကြာပြန်တော့ခြံထဲကဝေယုံပင်ကြားထဲမှာအဲအခုခင်ဗျားတို့ကြည့်ရင်ကြားတဲ့စာကိုကျွန်တော်တွေ့ပြန်တော့မစိုးမေကိုပြပါဗျမစိုးမီကအဲ့ဒါကိုကြည်ပြီးမူးလဲသွားရတာအတော့ကိုနှာနဲ့ယူလိုက်ရပါတယ်ဒီနောက်ဒီနေ့ထိပါပဲဗျလမ်းထိပ်နေရလဲဘာဖြစ်မှန်းမသိပါဘူးကျွန်တော်လဲစိတ်ပူရတဲ့အတွက်ခမားစီကိုပို့ရတာပဲကျွန်တော်ကတော့ပတ်စံတဲရှိရတော့မဟုတ်ဘူးပေါ့ဗျကျွန်တော်မိမအန်ရဲ့ကင်းမှုအတွက်ဆိုရင်ဘလောက်ပဲကုန်ချင်ကုန်ပါစေမနှမျောတတ်ပါဘူးဗျဥပဒေခမားမိမကိုမေးကြည့်ရောပေါ့ဗျကျွန်တော်သူ့အကြောင်းကိုမေးချင်ဘူးဗျကျွန်တော်ကသိချင်ပါတယ်ဒါပေမဲ့သူ့ကိုမမေးရပါဘူးကောင်းပါပြီဗျခမရတို့အရက်ကိုလူစိမ်းနေများရောက်မလာဘူးလားမလာဘူးဗျတို့ဝင်မယ်ကျွန်တော်တို့အရက်နဲ့မနေဝင်းပါတော့ကြောင်းနေစရာတွေအများကြီးရှိပါတယ်ဒီကြုတ်ကလေးတွေကအတိတ်ပဲရှာမှာမဟုတ်ဘူးအလကားမရှိရင်တော့ပါဆိုတော့ကိုသိနိုင်ပါမယ်အခုဟာကနေလုံးအားကြီးရဲ့အတွက်ကျုပ်တို့မှန်းဆောက်လို့မရနိုင်သေးပါဘူးဒီတော့ခမရဖြောင်းဝန်းကိုပြန်သွားဗျအရုပ်ကလေးတွေကိုဖြတ်တွေ့လို့ရှိအသေးချာစက္ကူကမှကူယူခမရတို့အရက်အရွာကိုဘယ်သူမှလာတဲ့ဆိုတော့ကိုအမှတ်မဲ့မိထားဆမ်းပါဦးကျွန်တော်စီကိုနောက်တစ်ခါလာခဲ့ပါအောင်ဗျာတကယ်လို့အရေးကြီးပြီဆိုကျွန်တော်ကိုယ်တိုင်လာခဲ့ပါမယ်ဗျာစိတ်သာချနေပါအဲ့ဒါပြန်သွားပြီနော်နေစဉ်လိုပင်ဥစဉ်ရှာသည်ထိုဆက်ကူလေးကခဏခဏထုတ်ယူကြည့်ရှုနေသည်ကိုကျွန်တော်တွေ့မြင်ရလေသည်ဤကြောင့်နှင့်စနေရမှုကအထူးခြားပြောဆိုခြင်းမရှိပေသူကတော့၎င်းအဲ့ဒါပြန်သွားပြီနော်တလောက်ပဲလောက်ကြာသောအခါ၌တနေ့သောမနက်ခင်းချိန်တွင်ကျွန်တော်သည် level အုံမြင့်ချန်နှင့်အိမ်အောက်သို့ဆင်းမီပြူလျာဥစဉ်ရှာကမတော်မနဲ့ကိုသိမ်းမောင်ရဲ့ဆိုရင်ကျွန်တော်အားပြန်၍ထိုင်စေပြီနော်သူတွင်ဥပိုးတွင်ထမကျင်းနှံစာရရှိခဲ့ကြောင်းထိုနေ့၃နိုင်ခွဲအချိန်တွင်ရန်ကုန်သို့ရောက်မိကြောင်းအရေးကြီးကြောင်းများကိုလည်းပြောဆိုလေသည်မြောင်းကြောင်ပြည်အချိန်တွင်ဥပိုးတွင်ရောက်ရှိလာပြီးနောက်အကျိုးအကြောင်းဖြစ်ပျက်တို့ကိုပြောပြသည်မှာဗျာပုံမျိုးတို့ရောက်ဝင်တော်နေ့တွင်မိဘကံတကားဝါ၌မိတို့ပြည်ထားသည့်ရုပ်ကလေးများကိုတွေ့ရှိရကြောင်း၎င်းအချုပ်များကိုကူးယူခဲ့သည်မှာအောက်ပါတိုင်းဖြစ်ကြောင်းနှင့်ပြသလေသည်ထို့နောက်နောက်နေ့ခန့်ကြာသောအခါ၌အောက်ပါတိုင်းတွေ့ရသောရုပ်ကလေးများကိုလည်းပြသလေသည်တူကရင်ဥစဉ်ရှာအတော်လေးတော့ဆုံးနေပါပြီ။နေရာလဲကြောက်ကိုရှိပါပြီ။ထို့သောမျက်နှာရှင်ဆောင်နေပြောဆိုလေသည်။ထို့နောက်ဥပိုးရင်ကဆက်လက်ပြီးပြောပြသည်မှာ။အဲ့လိုနဲ့ဗျာနောက်သုံးလရက်လောက်ရှိတော့အိမ်ရှိစွန့်တော်စွန့်တဲ့ခုံမှာကြောက်ကလေးနဲ့ပီတာဆောက်တစ်ခုကိုတွေ့ရတယ်ဗျာ။တွေ့လို့ဖွင့်ကြည့်တော့အဲ့ဒီအယောက်ကလေးများလိုပဲတွေ့ပြန်တယ်ဗျာ။ကျွန်တော်လဲစိတ်လက်မကောင်းဖြစ်ပြီးဒီအရကိုရေရသူကိုမိအောင်ဖမ်းမလို့ချမ်းပြီးတော့မအိပ်ဘဲဆောင်နေပါတယ်။ညာဘက်နိုင်ပင်တစ်ချက်လောက်ရှိတော့နောက်ဖေးကခြေတံကြားလို့ကြည့်ရတဲ့အခါမှာကျွန်တော်မိမဖြစ်နေပါတယ်ကျွန်တော်ကလည်းသူကအိပ်ပါတော့အိပ်ပါလို့တောင်းပန်နေပါတယ်ဒါနဲ့ပဲကျွန်တော်ကဘာဖြစ်လို့ငါကအိပ်ရမှာလို့ဒီလိုစိတ်မချမ်းသာအောင်လုပ်နေတဲ့အကောင်ကိုမတွေ့မချင်းစောင့်မယ်လို့ပြောလိုက်ပါတယ်အဲဒီလိုပြောနေတဲ့အချိန်မှာချုပ်ကနေအတန်ကြားလိုက်ရပြီလူတယောက်ကိုရခိုင်နဲ့မြင်ရတော့အတင်းစိမ့်လိုက်တာဒီကောင်ကိုမမိလိုက်ဘူးဗျာနှုတ်ဝင်မဲ့အန်အောစရာကောင်းတာကဖြစ်အချားတော့မဟုတ်ဘူးမနဲ့ကြတော့လေကားလက်တံမှာရေးထားတဲ့အရုပ်တွေကိုတွေ့ရတယ်ဗျာတို့တို့ပြောရင်အောက်ပါအရုပ်များပါသည့်စက္ကူကိုထုတ်ပြပြလိသည်တကအရင်ဟိုင်းနဲ့အဆက်လားအချမ်းတက်လားအချမ်းနေရာမှာရေးထားတာပါဗျာကောင်းပါပြီဗျာကောင်းပါပြီနေရာကျလိုက်ပါပြီဒီစားတွေကအတိတ်ပဲပေါ်တော့မှမုန်းချမလွဲပါဘူးကိုင်းစပြောစမ်းပါအောင်ဗျာအထူးတော့ပြောစရာမရှိပါဘူးကျွန်တော်မိမနဲ့ကျွန်တော်ကစကားကကောင်းမှပြောရင်းနေလို့သူ့စိတ်ကတော့တိတ်ချမ်းသာရမတူပါဘူးဦးဆိုင်ဆိုင်ကျွန်တော်ကတော့မနဲ့အစောဖြောင်းကိုပြင်ရလိမ့်မယ်ဗျာဥဇန်ရှာတက်နိုင်မယ်ဆိုရင်ကုညီပေးပါအောင်တော့ဥဇန်ရှာကဝန်ခံချက်ပေးလျက်ဥပိုးတွေကိုအားပေးပြီးလင်းပြန်ရန်အခွင့်ပြုလိုက်လေသည်ဥပိုးတွေအိမ်မောထွက်ခွာသွားပြီးနောက်ဥဇန်ရှာသည်စက္ကူပိုင်းကလေးများကိုထုတ်၍အသေးချာတက်မှန်ကြည့်ရှုပြီးလင်းတခါတခါရေးမှတ်ခြင်းပြုသည်တခါတခါငေးပြေကြည့်သည်တခါတခါတွင်ထားလျက်ဟိုရီတီလမ်းလျှောက်လေးရှိသည်နောက်ဆုံး၌ကျင်းနှံပုံစံစက္ကူကိုယူလျက်စာခက်ချက်ချင်းရေးသားပြီးနောက်ကျင်းနှံရုံသို့ပို့စေပြီးလင်းကိုသိမ်းမောင်ကြီးဟိုရီဂျင်းနဲ့စာအမြန်ရရင်မနှက်ပြတ်တဲ့ဘက်ကတော့ဥပိုးရင်စီကိုတွားပြီးအကြောင်းစုံပြောလို့ရမယ်ထင်ပါတယ်။ဒုသူအာရဝန်တာနေပြောပြလေသည်။နောက်တရနေ့ရက်ခန့်ကလုံးတော်အခါတွင်ဘာမှဂျင်းနဲ့ပြန်မရဘဲနဲ့တနေ့နေ့မနှက်အခါတွင်ဥပိုးရင်တမဆာဆောင်ရောက်ရှိလာသည်။၎င်းစာတွင်ပါသောအယုတ်ကလေးတို့မှအောက်ပါတိုင်းဖြစ်လေသည်။ဥစဉ်ရှားသည်၎င်းရုပ်ရှင်များကိုကြည့်ရှု၍ပြားကြီးပြားထလျက်ကိုသိမ်းမောင်ကြီးလွန်ကုန်ပြီထင်ပါတယ်ဗျ။ကျုပ်တို့ဖြောင်းကုန်ကုတော်လို့မရဘူးလား။သူတို့လည်းကြံမေးမြန်နေသည်ကျွန်တ
ကျွန်တော်ကမနေ့အစောပိုင်းသွားနေမိအကြောင်းပြောင်းရွှေ့ပြောင်းနေစဉ်တွင်ဒီနေ့သောင်းရောက်ရှိလာ၍၎င်းဒီနေ့စာကိုဖတ်လဲကျွန်တော်အဦးတင်ထံသို့ညနေ၅နာရီအောင်တောဝူရပြောဆိုလေသည်။ဒါရုံးနေ့တွင်ကျွန်တော်၏ဦးစံရှာလို့သည်ဖြာဝမျိုးတို့ရောက်ရှိကြပြီးနောက်ဦးဘိုးတင်၏အိမ်လမ်းကိုမြင်မြန်သောအခါတွင်ဦးဘိုးတင်မှာထုံးနေမနေ့လင်အားကြီးအချိန်တွင်တည်ဆုံရေးသွားကြ။ဦးဘိုးတင်၏မိမမဆုံ
ကိုကိုလည်းတနက်နေ့ပြတ်တည်ဟုအများကပြောဆိုနေကြကြောင်းတင်းစကားကြားသိရ၍အများဆောင်နှလုံးပူပန်ခြင်းဖြင့်ဥပိုးတွေနေရင်တို့တောက်ရောက်ကြလေသည်၎င်း၏အိမ်တို့ရောက်တွင်ကျွန်တော်တို့ရှေးဥစွာတွေ့ရှိရသူမှာဖြောင်မြို့မှအင်စတော်ဦးလာဖြစ်၍ကျွန်တော်တို့ကိုတွေ့လင်တွေ့ခြင်းပဲ၎င်းဦးလာကဘယ်နဲ့လဲပြောဥဆိုင်ဆိုင်အချင်းဖြစ်ပေါ်လာကမနဲ့တုံးနိုင်ခင်ဗျားတို့ကဘယ်လိုများဘယ်တော့ကတည်
ောင်ကာဝယ်ဖို့လာခဲ့တာမှာအကျိုးတော်ဖြစ်မှာရှိတော့ပါဘူး။သူ့ဝိမေမလွဲသွားတဲ့အခြေထင်မှားရည်။ဒါဖြစ်ခင်ဗျားတို့ဆိုတာသေအလုံးလုံးရှိတယ်ပေါ့။အထူးတော့မရှိပါဘူး။အယုတ်ကလေးတွေပဲရှိပါတယ်။အယုတ်တွေအကြောင်းတော့အသေးချာနောက်မှပဲပြောပြပါမယ်ဗျာ။အခုဖြစ်ပြီးရဲ့ဟာလည်းဖြစ်ပြီးသွားပြီ။ဒီမှုကိုဘသူကကျူးလွန်ခဲ့တယ်ဆိုတာကိုစုံစမ်းဖို့ပဲရှိပါတော့တယ်။တွန်းတော်တွေလူသေးအလောင်းရှိရာအခန်းတို့ဝင်၍အသေးချာစစ်စစ်ကြည့်ရှုပြီးနောက်အင်းရှိအစီကံများကိုခေါ်ရင်းမေးမြန်းပြန်ရတယ်။လေမြောင်းရောစလုံးမှာတနက်တရားရရှိခဲ့ကြအောင်တနက်တန်ကိုကြောက်ရဲ့အိမ်မှာနိုးသဖြင့်ထားကြည့်ကြရတွင်အချင်းပြပါသောအခန်းကားတို့မှာပိတ်ထားလျက်ရှိကြအောင်စသည်ဖြင့်ထွက်ဆိုကြလေသည်ဦးဆိုင်ရှာကဆက်၍မေးမြန်းသည့်အခါတွင်ရန်အနှံ့နံသည်ဟုပြောဆိုကြသည်ကျွန်ုပ်၏ဦးဆိုင်ရှာတို့သည်လူသမှုဖြစ်ရာအခန်းတို့ဝင်ရောက်၍ကြည့်ရှုကြပြန်ရာလူသည်မှာအိယာထဲမှာပြာကြီးပြာထားကြောင်းကိုထင်ရှားသည့်ပြင်တနက်ကိုရှေ့အတက်မှရင်ဝန်းကိုပြစ်ခတ်ကြောင်းလည်းအသက်အသေးချာပြောနိုင်နေသည်ရင်စတော်ကြီးကောင်းပါပြီဗျဒီလောင်းကိုတော့ရွှေ့ပြီးတော့အကောင်းမွန်ပြင်ဆင်ထားပါတော့လေဒါနဲ့မစုံးမီကောဘယ်နဲ့အခြေအနေရှိပါလဲအေးဗျာသူ့ကိုမနဲ့ကြီးစံကိုအခုထိကိုရှာလို့မတွေ့သေးပါဘူးသူ့ကိုယ်တဲကိုဝင်သွားတဲ့ထင်ပါလေချောင်းပြုတ်တဲ့ထင်မှာတော့ကြီးစံက၄ဆန်ကျန်နေတယ်ပြစ်ခဲ့တဲ့ကြီးစံတစ်ခုကတစ်ခုကရောက်ကြောက်ကိုထိတစ်ခုကမိမကိုထိတယ်ဗျရှင်းတယ်မဟုတ်လားရှင်းတော့ရှင်းပါရဲ့လေဦးဆိုင်ရှားသည်ထိုးထိုးဆိုပြီးဗိမောက်ရှိရသူတွားပြီးနောက်ဒါဆိုရင်အင်းစတော်ကြီးဒီပရိမောက်ကိုထိရဲ့ကြည်စံကောဘယ်ကနေလာတာလဲဒုသူမီလီပရိမောက်မှာတနက်ရောက်ကိုညုံပြလိုက်ရအင်စတော်ကြီးကအံ့အားသင့်လျက်အာဟုတ်ပြီသားပဲဗျခင်ဗျားဘယ်လိုတွေ့ရလဲရှာလို့တွေ့ရပါဗျဒါဆိုရင်ဦးစံရှာကြီးတတိယလူတယောက်ရှိရလိမ့်မယ်ဗျနို့ပေမဲ့အဲ့ဒါကဘာသူများလဲကျွန်တော်တို့ကအဲ့ဒါကိုရှာမှာပဲလေခင်ဗျားမမိတယ်မဟုတ်လားဗျအစီကံနေဖြစ်ခဲ့ကြတာလေသူတို့တွေရန်အနှံ့နှံ့နေဆိုတာကျွန်တော်နားမလည်သေးဘူးဗျဒီလိုပြောရင်ဆိုတော့ကြည်တရက်တွေဖောက်တဲ့အခါမှာတော့အခန်းတကာရောပရင်းပေါ်ရောပွင့်နေရဆိုတော့ကိုသိနိုင်တာပေါ့ဘာလို့လဲဆိုတော့အိမ်အတွင်းကကိုရန်အနှံ့နေကြရုတ်တရက်ဘလုံးလေးနဲ့ဝင်နိုင်ပါလေအပြင်ကလေဝင်လာလို့အိမ်တွင်းမှာအနှံ့ရတယ်မဟုတ်ဘူးလားနို့ပေမဲ့တကာရောပရင်းပေါ်ကိုခဏကလေးဖွင့်ထားပါလေဘလို့သိရလဲဗျဖျောင်းနိုင်ကိုကြည့်ပါလားလေလာတဲ့အထဲမှာဖျောင်းနိုင်အကြိုက်ထွန်းထားရင်မိတော့နိုင်ပါအောင်လားအဲမှန်ပါတယ်မှန်ပါတယ်အပြီးတော့ပရိမတ်ဖွင့်ထားတဲ့ဆိုတော့အမှန်ယုံကြည်ပြီကျွန်တော်ကဘယ်နဲ့ထင်တယ်လဲဆိုတော့သူတို့လင်မယားနှစ်ယောက်တည်းမဟုတ်ဘူးအချားလူတယောက်လည်းရှိအောင်ပဲအဲ့ဒီလူဟာပရိမောက်ရှိမှရက်နေတယ်ဒီလူကိုတနက်နေ့ပြစ်လိုက်ရင်ပရိမောက်တိမယ်ဆိုတော့ကိုသိလို့ကျွန်တော်ကကြည့်ရတာပဲဗျာကြည့်ရတဲ့အချိန်မှာတနက်ရောက်ကိုတွေ့ရတာပဲလေဒါပေမဲ့ဦးစင်ရှာရေးဘာဖြစ်လို့ပရိမောက်ကပိတ်လိုက်ဖွင့်လိုက်ဖြစ်နေရတာလဲဗျာမိမဆိုတော့ဗျာမိမညာတိုင်းလောက်ရတာပဲလေတို့သူပြောဆိုနေစဉ်ဦးစင်ရှာသည်တိုင်ကိုတစ်ခုပေါ်နိုင်မိမများပတ်စံတဲ့ဒီတည်အိမ်ငယ်တစ်ခုကိုတွေ့ရှိပြီ၎င်းကိုဝင်ကြည့်ရပြီငွေစက်ကူ30တန်းစက်ချက်ကိုတွေ့ရှိရပြီဦးလာအင်းစတော်ကြီးတာကိုအသေးချာတင်စီထားပါဗျာရောင်းရောင်းရင်ဒီပစ္စည်းဟာသက်တည်ကနေမှပါလာလိမ့်မယ်ဗျာဦးဆန်ရှာကဆက်လက်ပြီးတတိယကြည်စံအကြောင်းကိုပြောလျက်ပရင်းမောက်ကပေါင်ပဲ့နေစီကိုထောက်ပြီးအတွင်းမှပြစ်သည်ဟုထင်ရှားကြောင်းတနက်ပြစ်တဲ့အခါကြားလျင်ကြားနိုင်တော့လဲဒုတိယအတန်မှာလွန်စွာပြင်းသည့်ဖြစ်၍သရဏလက်အတပြိုင်နဲ့ပြစ်ကြောင်းရှင်းလင်း၍ပြပြီးတော့အင်းဘေးပလက်ရှိချင်းတို့ဝင်၍လိုက်လံရှာပွေလျာကြီးအများကိုတွေ့ရှိရလေသည်နောက်ဆုံး၌ကြီးစံအလုတ်ကိုတွေ့ရှိရသည်ဦးစံရှာသည်ဝန်သာအာရနှင့်၎င်းကြီးစံအလုတ်ကိုကန်ရယ်ကန်ကန်တက်တည်လေဆုံး၏ကျုပ်သိကျင်တာကဒီအိမ်နဲ့မွနီဝွေအရက်မှာဇောတိကရာမကျောင်းဆိုတဲ့ကျောင်းနိုင်မြတ်မရှိဘူးလားဗျအစီရင်တို့အားထိုးထိုးမေးမြန်းတော့လေမြေသူမြောင်ပြန်ပြီးပြောနိုင်ကြနောက်ဆုံး၌အိမ်တွင်ခန်းသည့်တငယ်လေးက၎င်းကျောင်းတိုက်သည့်အိမ်နှင့်အတော်တန်ဝေးကြောင်း၎င်းငယ်ရွယ်စဉ်ကထိုးချောင်းနေခဲ့ဘူးကြောင့်ပြောပြလေသည်ဦးစံရှာသည်စကားတစ်ခုမှပြန်ပြောခြင်းမပြုဘဲနဲ့
Mimi Atema, Yokrimia Bado Sago told you Jishu Vino. Sakuru Chapo, Yokrimia Gujili, Tanga Grego Colabino. Tanga, Holy Saligo Jutabaque. Main Nebure Eddie Zodiga Yama Janajaro, Go Buddhist Yugo Dion Shaki Pigama. Bama Bianu Bionino. Totanga Ema Dawina Usan Shadi, Jonu Corey, a Karina Tanzilia Shinin Piatima, Oba Time Pilidi. Guy, who didn't get it, don't get it, Tima, come here, chain, let the camel come yaw. Joga, Pyopia, Obia. Danago de Moy. Joga, Kamiago, Kuma, Pyore, so you say, don't machine, Nebia. Hurry up, insert Ulama Matisha, the Obia. Tronin Usan Jadi, Yangondo, Uburin Lagadi, Jango Pioso, we know. Salary Pyopia Dima. Hurry your Lego, Tudushin, Tuyin, Tuy Luga. Do the movie metal, Pionemum, Hobia. Lua de Samu, Jango Tonga, a daughter, and come to the Pionina. No mediagaro, Samibia. D Nigo Saturday to Yabongaro. D Yokiligo Tui. Clingery like a shall be yellow tail no Yabon to Bari. D Yodia Sazurago Tian is longer like Vijibari. Parma Sagaro, Tony Lu Pamantinemo. And now Sarago Jareca, Balo Tinjan Lesuro. Akia, Mumu Sazashi. Parma, Mugaro, Luyo Yube. D Mu Samale Nasashi Piane. Tasagaro Maria, Elu Samibia. Narumugaro, Lemyama, and Macleary Barry. Team you sang a late saga at David, the saga Moliabe. Narumuma, Layochio, Mapari. Eragale, Tegalu, Nemuvia. No, you do Hamuibia. Miai Beshi. Era bien, Dilu Haile, she did it. Mimasa Jira Kama, Miazon Tone Akiaga, the way to Webia. Edo Parmasa Jama, di Akia, Nakabari. Narukuma, the Kabari. Narukuma, the Kabari. Nazonukuma, the Kabia. ဒီရောက်တော့ဝေထိုးဘဲလို့ဆုံးဖြတ်ထားလိုက်တယ်အဲ့ဒီတော့ပရမဇုံရရဲ့ရုပ်စာတွေကိုပြန်ကြည့်စမ်းပါဦးလူယောက်ကလွယ်လို့အပူကြီးခဲ့တဲ့ဟာတွေကရပ်ပိရရဲ့အသက်အဲ့လိုပြန်မှာမဟုတ်လားဒီတိုင်းစကြည့်မယ်ဆိုရင်ဘာတွေ့ရသလဲဆိုတော့ဒီလိုတွေ့ရတယ်ဗျကျွန်တော်ကအချားဟာတွေကိုဂယုံပြွေးနေရပ်ပိနဲ့အသက်ကိုတွေ့ကြည့်လိုက်တယ်အသက်ထဲမှာတော့ညက်သက်ပြီးငတ်သက်ပဲပြီးတော့တောင
င်းစားကြည့်တော့ကာကြီးရဲ့ခါခွေးရဲ့မရဲ့သာရှိတယ်ဗျကျင်လို့ဆိုရင်လည်းတဲပြီးအတိတ်ပဲမရှိတော့ဘူးကျင်လို့ဆိုပြရင်တော့အတိတ်ပဲရှိပါလေဒီလိုဆိုရင်အရှိကစာလုံးဟာဘာဖြစ်မတုံးဆိုတော့တဝေထိုးလည်းရှိတယ်ဝါဆွဲလည်းရှိတယ်အောက်ကမြင်လည်းရှိတယ်ဘာအခိယာဖြစ်နိုင်မလဲဆိုရင်နောက်ကစာလုံးနဲ့တိုက်ကြည့်တဲ့အခါမှာတွေ့တာဖြစ်ရလိမ့်မယ်ဗျတွေ့ကျင်တွေ့ချင်းတစ်ခုခုဖြစ်ရမှာမဟုတ်လားတောင်းဝင်မှုအခိယာရှားတာကအလွန်အကျိုးထူတယ်ဘာဖြစ်လို့လဲဆိုတော့နောက်ဆုံးအယောက်ကလေးကတောင်းမှုအခိယာကိုပြရတော့တဝေထိုးတောင်းဝင်မှုကြီးတေးပဲဗျအရှိဟာကတော့လုံကြီးတဲ့တစ်ချောင်းကြီးအောင့်မြင့်ရှည်စီဖြစ်ပြီးဘိုးဖြစ်ရလိမ့်မယ်နောက်ပြီးတော့ဘိုးအရှိကအစလုံးဟာလည်းတောင်းမှုပါလာပြန်တယ်။တောင်းမှုနောက်တစ်ခုကလည်းအသက်ရှိတယ်။တင်ဆိုတဲ့စကားနဲ့စာပိုက်ဆုံးလို့မရဘူး။တက်ရင်လည်းဖြစ်ရမယ်။တဲရင်လည်းဖြစ်ရမယ်။နောက်ပြည့်အောက်ကစလုံးကတော့ကျွန်တော်တွေ့ခဲ့ကြတဲ့အတိုင်းခါဝဲဆိုတော့ခဲ့ဆိုတာရလို့ခဲ့တယ်လို့ဖြစ်ရလိမ့်မယ်။ဘလို့ရတယ်လဲဆိုတော့ဒါမျိုးရတယ်ဗျ။တွေ့ချင်းခဲ့တယ်ဘိုးတေ။အဲ့ဒီထဲမှာဖတ်လို့မရတဲ့အယုံတစ်ခုကအတူတူဖြစ်နေတယ်မဟုတ်လား။မန်းစပြီးလာအခရာတွန်းလိုက်ရင်အောက်ပါတိုင်ဖြစ်မယ်မဟုတ်လားဗျတွေ့ကျင်လို့လာခဲ့တယ်ဘိုးတီကျွန်တော်ကအဲ့တွေကသိလိုက်ပြီဗျဘိုးတီဆိုတဲ့လူဟာမစိုးမိနဲ့အရင်ကတွေ့ဘူးမြင်ဘူးသိခဲ့ဘူးလို့အခုကိုလိုက်လာခဲ့တယ်ဒါပေမဲ့အကြောင်းစုံကိုမသိရသေးတော့ကျွန်တော်ကစောင့်နေတာနောက်ပိုင်းရတဲ့ရုပ်တွေကအပုံကြီးနေတယ်ဗျကျွန်တော်သိပြီးသားစလုံးတွေကိုတွန်းကြည့်မယ်ဆိုရင်တော့ဒီတိုင်းရပါလိမ့်မယ်ဒီမှာကျွန်တော်စဉ်းစားမိတာကဒီဘိုးတီဆိုတဲ့လူကသူရှိရင်ရကိုပြောတာပဲဗျသူလူမသိအောင်နေလို့ရတဲ့နေရာကဖုံးကြီးကျောင်းသာရှိလို့ရပိရဲ့အပေါ်မှာကာကြီးကိုထည့်ဖက်တယ်။ကျောင်းဆိုတဲ့စကားရရုံမကဘူး။တိုက်ဆိုတဲ့စကားမှရလိုက်သေးရဲ့ဗျ။ကျွန်တော်အတွက်ကာကြီးအခိယာတိုးလာတယ်ရော။တကြိမ်ပြန်ဖက်တဲ့အခါမှာဟော့လိုပြန်ဖြစ်တယ်ဗျ။ကျောင်းတိုင်တဲ့။ဖုံးကြီးကျောင်းအမည်များမှာတော့ဇောတိကယာမဆိုပြီးတော့အဲ့လိုအမည်ကိုအများဆုံးသုံးကြတာပဲလေ။ကျော်တို့ဖတ်မရတာကိုထပ်ဖက်ပြန်တော့ဇောတိကယာမကျောင်းတိုင်ဖြစ်နေတယ်။ကျွန်တော်ကဇာခွေရတာတဲပြီးမဝမ်းသာတော့ဘူးတဲပြီးတော့အဲ့ဒီဟာကအသုံးများတဲ့အခရာလည်းမဟုတ်ဘူးလေမားဆိုတဲ့အခရာကိုရတော့အလွန်အရေးကြီးပြီတယ်နောက်တစ်ခုကိုကြည့်စမ်းမအောင်ဗျကျွန်တော်တို့သိပြီးသားစာလုံးတွေကိုထည့်ဖတ်မယ်ဆိုရင်ဒီလိုမရပါဘူးလားမိမအမိကမစုံးမေမဟုတ်ဘူးလားအဲ့တော့လိုက်ခဲ့ပါမစုံးမေလို့ဘိုးတွေကခွဲလို့ထင်စရာအကြောင်းမဟုတ်ပေဘူးလားနောက်တစ်ခုကအလွယ်ကလေးပါကျွန်တော်တို့သိခဲ့ပြီးသားစာလုံးတွေပါပဲအဲ့ဒါကမစုံးမေရဲ့ပြန်စားဗျပါလဲဆိုတော့မလိုက်ဘူးတဲ့ဒီလိုပြန်စားကြရင်ဘိုးတွေပါလို့မလဲဆိုတော့အတိဘောကတဲပြီးမခက်လာဘူး
တင်းနေတိုင်းမဲ့လေသူကပြန်စားရေးတကူဗျာသူပြန်စားကကျွန်တော်တွေ့ရတော့အဲ့လိုဖြစ်နေတယ်ဗျာမလိုက်ရင်ကိုကြီးစားကိုကခေါ်လို့မလိုက်ရင်ဘာလို့မလဲဗျာအတိတ်သားရဲ့လေတက်ပြစ်မှာပေါ့ဖက်လို့မရတဲ့နေရာမှာတာအခေယထဲ့ပြန်ရင်အတိတ်မှာပေါ်ပြီဦးလားအဲ့ဒီအခြေတွေကိုကျွန်တော်ကမြင်လို့ပြေးလာခဲ့တာပဲဗျာကျွန်တော်ကမလိုက်ဘူးဆိုတဲ့စာကိုမြင်ပြီးအရေးကြီးတယ်ဆိုတော့ကိုသိလို့ရှူမာရှိရကျွန်တော်မိတ်ဆွေကျွန်တော်အင်ဆိုတော့ဦးမျက်စီကိုဘိုးတွေဆိုတဲ့လူအကြောင်းကိုကျင်းနေကြပြီးမေးကြည့်တော့အာကလူဖြစ်နေတယ်ဗျာ။ဒါပေမဲ့လည်းအဲ့ဒီဘိုးတွေမှာအရင်ကပြစ်ချက်တွေနဲ့အခုပြစ်ချက်များနေဆိုတော့လွတ်ဖို့လည်းမရှိတော့ပါဘူး။ဒို့သူဦးဆန်ရှာကစိတ်လက်အကြည်တန်းနေအလေးမမှုယူမပြူတကယ်တော့စကားပြောဆိုနေစဉ်အင်ဆိုတော့ဦးလာမှာမူမိမိဤရာထူးကုံတွေကိုအကဲတင်၍အဟုတ်ကြီးထင်ပြီးနောက်ကဲဦးဆန်ရှာ၏တကယ်ကိုလည်းအသေးချာသိရပြီဗျာ။တသက်ပြစီတဲ့လုံးလုံးရှိနေပြီ။တကယ်မှမလေးဆိုကလည်းမသိတာမဟုတ်ပဲနဲ့ဘာဖြစ်လို့အခုမှဖမ်းမနေရမှလဲဗျာထို့သူခက်ထန်နေပြောဆိုလေသည်စိတ်ပူပါနဲ့အင်ဆိုလော်ဂျီခမည်းအဲ့လိုထွက်မပြေးနိုင်ပါဘူးဗျာအဲ့ဒီအောင်ပြေးလို့ရှိရင်ကျွန်တော်ယာတွေကိုထိခိုက်လိမ့်မယ်ဗျာမပြေးလို့ခမည်းကိုဘသူကပြောရလဲတကယ်လို့ပြေးလို့ရှိရင်သူတို့ခေတာထင်ရှားတယ်မဟုတ်လားအာထဆန်းပါဗျာအေးနေလိုက်ကြတော့တော့ဖမ်းကြဆိုဗျာနေပါဦးဗျာဒီလိုသူလာပါလိမ့်မယ်ဘာဖြစ်လို့လာမှလဲကျွန်တော်စာရေးပြီးခေါ်လိုက်လို့လေခင်ဗျားကိုလိုလာမယ်ဆိုတော့မဟုတ်နိုင်ပါဘူးဗျာခင်ဗျားစာရေးခေါ်ရင် तू ပြေးမှာပေါ့ဗျာကျွန်တော် तू လာအောင်ဘယ်လိုရေးရမလဲသိပါတယ်ဗျာဟုတ်ခြေဆံကြပါတယ်ဘိုးတွေထင်ပါလေရင်ငယ်သူပြောဆိုနေစဉ်ဒုတိယသည်ကောင်းမွန်တန်းစွာဝတ်ဆင်လျက်ဒေါ်ချောင်းကိုကင်ပြီးနောက်အိမ်ဝင်းတဲ့သူဝန်လာစီကိုမြင်ရလေသည်ဒုရောက်ရင်ဦးဆန်ရှာကန်စီယာတို့ရေတကားတော့ကပုံးနေဗျာအင်ဆော်တော်ကထိတ်ကိုပြင်ထားကိုသိမ်းမောင်ကြီးချောင်းပြုတ်ကိုမောင်းတင်ထားဗျာစကားပြောဖို့ကကြောက်တာဝင်ထားစမ်းပါမကြမီဘိုးတွေသည်အိမ်တွင်းသို့ချင်လန်းမိသည်နှင့်ကျွန်ုပ်ကသူမျက်နှာအတဲ့သို့တနက်ကိုချိန်၍ထားလျက်ရှိသည်ဦးလကထိတ်ဖြင့်ခတ်လိုက်လေသည်ဒုက္ခရင်ဦးဆန်ရှာကကိုဘိုးတွေထင်ပါရဲ့ဟုဆိုသည့်အခါတွင်ကျွန်တော်တို့လောက်ကန်ဒီမှာအလွန်မြန်ဆန်သောကြောင့်ဘိုးတွေမှာအံ့အားသင့်ပြီးငေးမောလျက်ရှိလေသည်နောက်ဆုံးတွင်ဘိုးတွေကအကိုတို့ကဒီနေရာမှာကျွန်တော်တို့ပို့ပြီးစွန့်ပါပြီဗျာဒါနဲ့ဗျာကျွန်တော်လာခဲ့တာအဖြစ်မစုံးမီကစာရေးပြီးခေါ်လို့ပါမစုံးမီကဒီလိုကျွန်တော်ကိုမကောင်းကြံစီရဲ့အထင်မှာပါလို့တော့မထင်မရစေနဲ့ဗျာသူကဥစံရှာကမစိုးရင်မှသီလူမကန်းဖြစ်ဖြစ်နေကြောင်းမိမိလင်ဤအလောင်းအနာတွင်တန်ရအကြီးကျယ်တွေ့ရကြောင်းများကိုပြောဆိုပြရလေဘိုးဒီမှာမယုံတစ်ချက်ယုံတစ်ချက်ဝမ်းနေသောမျက်နှာနဲ့ကျွန်တော်အပွင့်အလင်းအစီရင်ခံမရစေဗျာကျွန်တော်ကိုသူ့လင်ကပြတ်တဲ့အချိန်မှာကျွန်တော်ကသူ့ကိုပြန်ပြီးပြတ်တာပါဗျာစိုးမိကလေးကိုနောက်အောင်ကျွန်တော်လုံးမဲ့လူမဟုတ်ပါဘူးကျွန်တော်သူ့ကိုအငဲလေးကချစ်ခဲ့တာပါဗျာဒီအောက်သားကလူသွားတာဗျာအေးမင်းချောင်းကိုလည်းသိလို့စိုးမိကမင်းစီကပြေးရပါမင်းကသူ့နောက်ကိုလိုက်ပြီးသူ့လင်ကိုစွန့်ပစ်ခဲ့မင်းနောက်ကိုပအောင်ကြံစည်ခဲ့တယ်အဲ့လိုကြံစည်လို့မရတော့သူ့လင်ကိုတည်အောင်တတ်တယ်သူ့ရဲ့ဒုက္ခပေးတယ်ဒါတွေကမင်းတို့ခေရတယ်ပဲဘူးဒီစောမေသာတည်ပြီးဆိုရင်ဗျကျွန်တော်ဘာရွှေရွှေစက်တိုင်းပဲတတ်ရင်တတ်ရပြန်မထူးတော့ပါဘူးဒါပေမဲ့ဗျဒီစာကဘသူကရေးရလဲမစောမေကတည်မလို့ဖြစ်နေပြီလေဒီတော့ဒီစာကိုဘသူကရေးရလဲဗျငါကိုယ်တိုင်ဒီကိုမင်းလောင်ရေးခဲ့တာပဲကွယ်ဘလို့ဗျမြန်မာပြည်ပြည်လုံးမှာကျွန်တော်တို့အသိမှအပဘာမှမသိနိုင်ဘူးခင်ဗျားကဘယ်နဲ့ရေးနေရတာလဲဒါတော့တယောက်ကဖွက်ပြီဆိုရင်တယောက်ကဖုံနေတယ်လို့ပေါ့ကွယ်နှုတ်မဲအရေးကြီးတာကမစိုးမေကတယောက်ယောက်ကိုတတ်တယ်လို့အများကဆွဆွနေတယ်မစိုးမေအတွက်ကိုဘိုးတွေကအဖြစ်ပြက်အားလုံးကိုပြောမှတော်ပါလိမ့်မယ်ဗျမစိုးမေအတွက်ဆိုရင်ကျွန်တော်ဘာလို့ဆိုလောက်ပါမယ်ဗျထို့နောက်ကိုဘိုးတွေကဆက်လက်ပြီးပြောဆိုသည်မှာမစိုးမေကိုကျွန်တော်တီးခဲ့တာငယ်စဉ်တောင်ကြီးကလေးဘွားကဖြစ်ပါတယ်ကျွန်တော်တို့အတင်းသားခုနှစ်ဦးရှိရဲ့နှက်မှာစောမေတို့အဖေကဥက္ကဋ္ဌသူပဲဒီရုပ်တွေနဲ့စာရေးတဲ့အတက်ကိုစတင်ပြီးဖန်နေခဲ့တာပါဘလောက်ညံသွားသလဲဆိုရင်ရုပ်တရက်သူတစ်ပါးကကြည့်မယ်ဆိုရင်ကလေးတွေကရှောင်ရည်ခဲ့တာထင်ပြီးယူမဆိုင်ပဲနေအောင်လို့ဗျာကျွန်တော်တို့ရဲ့အလုပ်ကံအကြောင်းကိုလည်းမစောမေကအနေပါနားလေပါတယ်နောက်ပိုင်းကျတော့ကျွန်တော်တို့ရဲ့အလုပ်ကိုသဘောကျလို့ထင်ပါရဲ့ဗျာရန်ကုန်ကိုသူ့မိနဲ့ပါသွားပြီးဘလောက်မှမကြသေးပါဘူးအိမ်အောင်ကြရတို့တင်ကြလိုက်ပါတယ်ဒါနဲ့ကျွန်တော်ကစာရေးတော့လည်းစာမပြန်ဘူးဗျာနောက်ပိုင်းကျကျွန်တော်ကလိုက်လာပြီးသူ့စီကိုစာရေးမရလို့ဒီနောက်တော့ရှိရတာဆိုပြီးတော့သူမိမဲ့နေရာတွေမှာအယုတ်လေးတွေရေးဖြစ်ခဲ့တာပေါ့ဗျာကျွန်တော်ဇော်တိကရာမကျောင်းမှာတင်းနေတာတလောက်ရှိသွားပါပြီကျောင်းတိုင်းကမြို့နဲ့အတော်လေးအလန့်ဝေးတော့မြို့ရင်းကလူရောက်လူပေါက်လည်းအလွန်နှဲပါတယ်မြို့ရင်းကသတင်းစကားများလည်းတဲပြီးမကြားပါဘူးကျောင်းမှာနေပြီးတော့အပြင်သွားနေတဲ့အချိန်မှာတက်သွားလိုင်းနေတဲ့အချိန်မှာပြန်လာပြီးမဲ့ဘယ်သူမှလည်းမသိပါဘူးကျွန်တော်ကမစိုးမီကိုပေါအောင်ခေါ်လို့မရဘူးဗျာကျွန်တော်ရေးတဲ့စာတွေကိုသူကဖတ်တယ်အဲ့တော့ကျွန်တော်သိပါတယ်ဘာလို့လဲဆိုတော့ဒီနေ့မှသူကပြန်စာရေးတယ်ဗျာ
ကျွန်တော်လည်းအလွန်ဒေါသထွက်ပြီးတော့အတင်းအဓမ္မအတွေ့ခံရမယ်လို့ပြောတော့လင်းအားကြီးအချိန်၃နာရီလောက်မှလာပါလို့ဆိုပါတယ်။ဒါနဲ့ကျွန်တော်ကလည်းသွားတော့သူကကျွန်တော်ကိုငွေပေးပြီးသွားပါသွားပါတော့လို့တောင်းပန်ရှာပါတယ်။ကျွန်တော်ကဒေါသထွက်ပြီးသူ့လက်ကိုဆွဲလိုက်ပါတယ်။အဲ့ဒီမှာသူ့လင်ဆိုတဲ့ကောင်ကသနက်ကိုကင်ပြီးတော့ဆင်းလာပါတယ်။မစိုးမီလေကျောင်းမှာလဲပါလေရော။ကျွန်တော်လည်းအဲ့ဒီကောင်နဲ့မျက်နှာချင်းဆိုင်စုံမိကြတယ်ဗျ။ကျွန်တော်ကသူ့ကိုလှက်တဲ့အနေနဲ့သနက်တဲ့အချိန်မှာသူကကျွန်တော်ကိုစိုက်ပြီးပြစ်ပါတယ်ဗျ။ကျွန်တော်ကလည်းပြန်ပြီးပြစ်လိုက်ပါတယ်။နောက်ကျွန်တော်အိမ်မြေကိုထွက်ပြေးမှာတကားပိတံကိုကြားလိုက်ရပါတယ်တို့တို့ပြောဆိုနေစဉ်ကမ္မပလိမြာရောက်ရှိလာပြီးနောက်တကန်အားခေါ်ဆောင်သွားကြလေသည်တို့တို့တွင်ဦးဆန်ရှာသည်ကိုဘိုးတွေပါခဲ့သည့်စားစောင်းကိုယူ၍ကဲကိုသိမ့်မောင်ကြီးခမည်းဖတ်လို့ရနိုင်မလားဗျာကျွန်တော်အာမေရီပြစ်ပေးလိုက်ရ၎င်းဆံမှာအောက်ပါတိုင်းဖြစ်လေသည်တို့တို့တွင်ဦးဆန်ရှာကျွန်တော်ခုနကပြောခဲ့တဲ့နီးကိုသုံးမယ်ဆိုရင်ချက်ချင်းလားဆိုတာဖြစ်လိမ့်မယ်ဗျာအဲ့လိုရေရင်မောင်ဘိုးတွေမလာဘဲမနေဘူးဆိုတော့ကျွန်တော်ကစိတ်ချယုံကြည်တယ်လို့ယုံကြည်ရဲ့အတိုင်းလဲအမှန်ဖြစ်နေတယ်ဗျာအဲ့ဒါကြောင့်မို့ကိုသိမ့်မောင်ကြီးအယုတ်ကလေးတွေကတေးတယ်ဆိုရင်ပဲအရေးမကြီးဘူးမဟုတ်ဘူးဗျာကဲအစင်းသင်းတာပြင်ပြီးတော့ဗျာရန်ကုန်ပြန်မှုကအရေးကရှိသေးရဲ့လေ၎င်းအကြောင်းနဲ့ဆက်နေပြီးကျွန်တော်ကဆက်လက်ပြီးပေါ်ပြရန်ရှိသည်မှာမောင်ဘိုးတွေမှာဆက်ရှင်ယုံတွင်လူသမှုထင်ရှားပြီးတေစားတေစင်ရဲ့အမိန်ချမှတ်ခံရတော့လေလွတ်တော်ကအသက်ဘေးကိုချမ်းသာပေးပြီးထောင်သက်ကျွန်းတို့ပို့ရန်ဟုအမိန့်ကိုပြင်ဆင်ခဲ့ကြောင်းမဇောဝီမှာဒုက္ခအမျိုးစုံကိုတွေ့ကြုံရပြီးလောကကြီးအားယူမုံကြီးငွေသွားပြီးနောက်ဝတ်ကြောင်ကိုပယ်လေသူတော်သူများများခုမိရဖြစ်သောမျိုးမျိုးရှိတောအကြောင်းတို့ကြောင့်မေကေသည်အဖြစ်နှင့်နိဗ္ဗာန်ရောက်ကြောင်းတရားများကိုကျင့်ကြံအားထုတ်လျက်ရှိကြောင်းကြားသိရလေသည်ဤဝတ္ထုကို1923ဒီဇင်ဘာလထုတ်ဒုတိယမဂ္ဂဇင်းအတွဲခွန်အမှတ်၁၌ဖော်ပြခဲ့ပူသည်နားဆင်ခဲ့ပေးသမျှအားလုံးကိုကျေးဇူးများတင်ရှိပါတယ်ဗျာ